အခုရပိုင်းတွင်မှာအပူချိန်မြင့်မားနေတာကြောင့်ကလေးတွေငယ်နဲ့တကြွရွယ်ဦးပိုင်းမှာအနာဖျားတွေပုံများနေပါတယ်တော်သူသူအောင်သတင်းပြပို့ထားရခင်ဗျာ အခုနှစ်နွေရာသီမှာအပူထံများလာတဲ့ခရမ်းလွန်ရောင်ကြီးကြာရောက်မှုမြင့်တက်နေတာကြောင့်ကလေးတငယ်နဲ့တက်ကြီးရွယ်ဦးတွေမှာဖျားလာနာတာနဲ့အပူရှက်တာတွေအဖြစ်များနေပါတယ်။အပူရာသီအရမ်းပူတယ်လေ။ရမ်းပူရမ်းပူတော့ဒီခရမ်းလွန်ရောင်ကြီးကလူမျိုးဒီနေပူတဲ့အချိန်မှာလူကြီးတက်ကြီးရွယ်ဝယ်ပြီးခလေးငယ်တွေပဲဖြစ်ဖြစ်ထွက်လာထွက်သွားလို့ရှိရင်ဘာလို့ဒီခရမ်းလွန်ရောင်ကြီးကသူ့ကိုတိ
ဒီခရရတော့ရောင်ချီကအခုအညွန့်ခရရပေါ့เนาะပုံမှန်ဆိုရင်3.3ရှိရမှာကအခုလိုဒီလိုနေ့တွေမျိုးမှာဆိုလို့ရှိရင်နေ့လယ်ဆက်နှစ်မှာရှိလို့ရှိရင်အညွန့်ခရရစနစ်တော်မှာရှိတဲ့ဒီတက်လာတာပေါ့တရားအဲ့လိုတက်လာတဲ့အတွက်ကြောင့်မို့ဆရာမတို့လူသားတွေအကုန်လုံးကထိတွေ့ကြတယ်အဲ့လိုထိတွေ့တဲ့အခါမှာဆရာမတို့ကအဓိကကတော့နေပြည်တော်မှာထွက်ပြီးအလိုလိုဟာတွေကရလို့တမားတွေဈေးရောင်းရတဲ့ဈေးတွေပ
ခလေးတငယ်တွေစီစုယောဂါရှိသူတွေနဲ့အသက်60ဆယ်အထက်လူကြီးတွေအပူရန်ကြောင့်ယောဂတိုးလာနိုင်တာမို့တတိထားနေဖို့ဆရာဝန်တွေကအကြံပြုထားပါတယ်။တန်းနိုင်သမျှအရေးရောက်ထဲမှာနေဖို့နဲ့နေဘူးတွေကိုသွားတဲ့အခါအကာအကွယ်အနေနဲ့ထီအထုပ်ထုပ်ကိုယူဆောင်သွားတာတွေလက်ရှိအင်ဂျီဝတ်ဆင်လာတွေပြုလုပ်ဖို့လည်းလိုအပ်နေပါတယ်ရှင်။ကျွန်မတို့တူအောင်ကသတင်းပေးပို့ထားတာပါ။